Ngapa? Like channel ni channel tu like bare. Channel ro angko mya ba. Di ka review li ma ro alwe ku song ne ayu shin song khe ki song li ko channel ka review li ma tin set pi ma phit bare. Khe so lo ma swwe de mait swwe tengel chin order yaung yin do twet phit bare. Okay, let's set that. ရေဆုံးလိုတဲ့ပစ္စည်းတွေကတော့ကျွန်တော်ခဲခေခေောက်ဖြစ်ပါတယ်ဒါကတော့တရုံမိတ်ပါ3000ပေးရပါတယ်မကောင်းပါဘူးနောက်တစ်ဒါကတော့ခဲခွေပါခဲဆိုတဲ့ခဲခွေဖြစ်ပါတယ်ဒါကတော့ထင်းရှူစီပါဒါကတော့ကျွန်တော်တို့လိုအပ်တဲ့ခါမှာတိုက်ဖို့ကောဘတ်ပါဒီလိုကျွန်တော်တက်ခဲကိုခေစောကြည့်မှာဖြစ်ပါတယ်1500 mAh နဲ့ 3.7 volt ရှိပါတယ်ဒီလိုကျွန်တော်ခဲဆွဲအောင်လို့တခဲရဲ့ခေါင်းနဲ့တခဲရဲ့ဖင်ပိုင်းကိုကော်ပတ်စားပါမယ်အစင်းချောင်းလေးတွေထင်းတဲ့ထိကော်ပတ်စားမှာဖြစ်ပါတယ်ဒါမှသာကျွန်တော်တို့ခဲနဲ့စောတဲ့ခါမှာခဲဆွဲမှာဖြစ်ပါတယ်ကော်ပတ်စားပြီးဆိုရင်တော့ဘယ်သူတွေဘာပြောကျွန်တော်ထင်းရှုစီတုပ်ပါမယ်ရှုဆရာတွေကထင်းရှုစီတုပ်ဆရာမလို့ဘူးကျွန်တော်ဒီခဲခွေမှာပါပြီးသားလို့ဆိုပါတယ်ဒါပေမဲ့ကျွန်တော်ကတော့ထင်းရှုစီတို့ပါတယ်တခဲကိုခဲကျွေးထားပါမယ်တခဲနဲ့ဆိုမဲ့ဝါယာကိုလည်းကျွန်တော်တို့ခဲကျွေးထားပါမယ်ကျွန်တော်ခဲကြီးဆက်မဲ့နှစ်ခုစလုံးကိုခဲကျွေးထားမှာဖြစ်ပါတယ်ထုံးစံတိုင်းကျွန်တော်ထင်းရှုစီအရင်တို့ပါမယ်ထင်းရှုစီတို့ပြီးမှကျွန်တော်တို့ခဲကျွေးမှာဖြစ်ပါတယ်ဝါယာကိုခဲကျွေးတာပါဒါလောက်ဆိုရင်ရပါပြီကျွန်တော်တက်ခဲရောဒီဝါယာကျိုးရောခဲကျွေးပြီးတော့မှဒီနှစ်ခုကိုကျွန်တော်ဆက်မှာဖြစ်ပါတယ်အဲဆိုရင်တော့ကျွန်တော်တို့ခေဆိုတဲ့ခေဆိုချက်ကောင်းလေးရပါတယ်နောက်တစ်ခုကမီချစ်ကာဘာတံပြားလေးကိုခေစော်ပြမှာဖြစ်ပါတယ်ကျွန်တော်တံပြားကအယောင်ပြောင်းနေပါတယ်ခက်ပြောင်ဖြစ်တဲ့အတွက်ဒီတိုင်းစော်မယ်ဆိုရင်တော့ကျွန်တော်ခဲမဆွဲပါဘူးဒါကြောင့်မလို့ကော်ဘတ်စားပါမယ်ကော်ပတ်စားလို့စင်းချောင်းလေးထင်သွားပြီဆိုရင်ရပါပြီပြီးတော့ကျွန်တော်တို့ဖော်မြူလာအတိုင်းပဲထင်းရှုစီတုပ်ပါမယ်ထင်းရှုစီတုပ်ပြီးတော့ခဲကျွေးပါမယ်ဗျခဲတန်းဆွဲပါတယ်ပြီးရင်ကျွန်တော်ခဲကျွေးထားပြီးသားဝါယာကျိုးနဲ့ join ပါမယ်ဒါဆိုရင်ရပါပြီကျွန်တော်တက်ရဲ့စော်ထားတဲ့ခဲခေရပါပြီလုံးဝပြုတ်မထွက်ပါဘူးခန့်ကိုရတာဖြစ်ပါတယ်နောက်တစ်ခုကဝါယာချူအချင်းချင်းဆက်မှာဖြစ်ပါတယ်ဝါယာချူချင်းချင်းဆက်တဲ့နေရာမှာလည်းဝါယာချူနှစ်ပင်လုံးကိုကျွန်တော်ခဲကျွေးမှာဖြစ်ပါတယ်ခဲမကျွေးခင်ကျွန်တော်ထင်းရှုစီတုပ်ပါတယ်ထင်းရှုစီတုပ်ပြီးမှ
ခဲကျွေးမှာဖြစ်ပါတယ်ခဲကျွေးတဲ့အခါမှာလည်းကျွန်တော်စိတ်မလို့ဖို့လိုပါတယ်စိတ်ငြိမ်နေမှလက်ငြိမ်မှာဖြစ်ပါတယ်လက်ငြိမ်မှသာလည်းခဲဆွာတာအဆင်ပြေမှာဖြစ်ပါတယ်ဗျပြီးတော့ခဲကျွေးထားပြီးသားနောက်ထပ်ဝါကျိုးတစ်ပင်နဲ့ကျွန်တော် join မှာဖြစ်ပါတယ်လက်တုံနေလို့မရပါဘူးလက်တုံနေခဲဆွဲဖို့ခက်ပါတယ်ဒါဆိုရင်ရပါပြီခိုင်ခံ့မှုလည်းရှိပါတယ်ကျွန်တော်နောက်တစ်ခုကတော့ circuit ပြမှာဂဟေစော်ထားတဲ့ຢာကိုဖြုတ်မှာဖြစ်ပါတယ်ဗျဒါလေးကိုဖြုတ်ပြမှာဖြစ်ပါတယ်အရင်ဆုံးကိုဖြုတ်ချင်တဲ့ငုတ်ကိုကျွန်တော်ထင်းရှူးစီတို့ပါမယ်ထင်းရှူးစီတို့ပြီးတော့မှခဲကျွေးဖြုတ်အောင်မှာဖြစ်ပါတယ်ခဲမကျွေးဘဲနဲ့တခါတည်းတန်းပြီးတော့မှဒီဆိုရာရင်းနဲ့တို့မယ်ဆိုရင်ကျွန်တော်မရေးမပြောပါဘူးအဲဒါကြောင့်မို့ခဲရင်ကျွေးပါတယ်ခဲရင်ကျွေးလိုက်ရင်အောက်ကကျွန်တော်ခဲဟောင်းကလည်းလိုက်ပြီးတော့မှပျော်သွားပါတယ်ဒါဆိုရင်တစ်ဖက်ပြုတ်သွားပါပြီနောက်တစ်ဖက်ကိုလည်းခဲကျွေးပြီးတော့မှကျွန်တော်ဖြုတ်ပါမယ်ဒါဆိုရင်ရပါပြီဒါဆိုရင်လွယ်ကူကူလေးနဲ့ပဲရတာဖြစ်ပါတယ်နောက်တစ်ခုကတော့ circuit မှာကျိုး join မှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ဒါကတော့ lithium battery အားသွင်းတဲ့ circuit လေးဖြစ်ပါတယ်ဒီမှာကျွန်တော် battery ရဲ့ minus နဲ့ plus အပေါက်ကလေးတွေပါပါတယ်အဲ့ပေါက်ကလေးကိုကျွန်တော်တို့ကခဲရင်ကျွေးပြီးတော့မှ wire နဲ့ဆက်မှာဖြစ်ပါတယ်ထုံးစံအတိုင်းထင်းရှူးစီတုပ်ပါမယ်ထင်းရှူးစီတုပ်ပြီးမှကျွန်တော်တို့ခဲကျွေးမှာဖြစ်ပါတယ်ဒီနေရာမှာလက်ငြိမ်မှုတော့နည်းနည်းလိုပါတယ်ဒါဆိုရင်ခဲကျွေးလုပ်ပြီးပါပြီကျွန်တော်တစ်ဖက်ကဝါယာကိုခဲကျွေးထားပြီးသားဝါယာနဲ့ကျွန်တော်တို့ join မှာဖြစ်ပါတယ်အနီရိုးရပါပြီပြီးအနက်ကျိုးကိုလည်း join ပါမယ်ဆိုရင်ရပါပြီအခက်ခဲမရှိလွယ်လွယ်ကူကူနဲ့ပဲခဲစော်ရတာအဆင်ပြေပါတယ်ဒီလောရမယ့်အထားလေးတွေတည်ထားရင်ခဲစော်ရတာမခက်ပါဘူးပြီးတော့နောက်တစ်ခုကကျွန်တော်တို့တွန်းနှန်းကျိုးတွေ့ရစိန်ထားတဲ့ကျွန်တော်တို့တန်ကျိုးဒီတန်ကျိုးကိုလည်းကျွန်တော်တို့ဝါယာနဲ့ခဲစော်မှာဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့ကော်ပတ်စားပါမယ်အစင်းချောင်းလေးထင်းတဲ့အထိကော်ပတ်စားပါမယ်ထုံးစံတိုင်းကျွန်တော်တို့ထင်းရှူးစီတုပ်ပါမယ်
င်းရှူစီတုပ်ပြီးတော့မှခဲကျွေးမှာဖြစ်ပါတယ်ဒါဆိုရင်ကျွန်တော်ခဲဆွဲပါပြီပြီးတော့ခဲတုပ်ထားတဲ့ခဲကျွေးထားပြီးသားဝါယာနဲ့ထပ်ပြီးတော့ဆက်ပြပါမယ်လက်မငြိမ်ခဲဆိုတဲ့အခါခဲရည်ပြောနေတဲ့အချိန်မှာလက်မငြိမ်တဲ့အခါပြန်ပြုတ်ပါတယ်ဒါဆိုရင်တော့ရပါပြီဒါဆိုရင်ခိုင်မာတဲ့ခဲခီဆိုလို့ရပါပြီပြီးတော့နောက်တစ်ခုသတိထားမယ့်ချက်ကလေးကခဲခီကောက်ဆိုတဲ့အခါမှာခဲခီကောက်ရဲ့ထိတ်ကကျွန်တော် surround tip လို့ခေါ်တဲ့ဒီခဲထိတ်ကလေးကိုကျွန်တော်တို့ကော်ဘတ်နဲ့မစားဘူးပဲဖြစ်ပါတယ်ကော်ဘတ်နဲ့ပုတ်တာကိုဘယ်တော့မှမလုပ်ဖို့သတိပြုအောင်မှာဖြစ်ပါတယ်တကယ်လို့ကိုယ့်ရဲ့ဒီကျွန်တော် surround tip ကလေးကိုကော်ဘတ်နဲ့စားမိတယ်ဆိုရင်တော့အစ်စ်လဲလိုက်တာပိုကောင်းပါတယ်တကယ်လို့အစ်စ်မလဲဘူးဆိုရင်တော့ကျွန်တော်တစ်ခါသုံးတိုင်းတစ်ခါခုလိုကော်ဘတ်နဲ့ထက်ခါစားနေရမှာဖြစ်ပါတယ်ကော်ဘတ်နဲ့မစားရင်ကြီးတွေတက်လာပြီးတော့ကျွန်တော်တို့ခဲတူးတဲ့ခါမှာခဲမပြိုတာတွေဖြစ်ပါတယ်အဲကြောင့်မလို့ကျွန်တော် surround tip ကိုကော်ဘတ်မစားမိဘူးအထူးသတိပြုရမှာဖြစ်ပါတယ်ဗျဒီဗီဒီယိုလေးကိုကြည့်ပြီးတော့မှကျင်းနဲ့နှစ်သက်ကြလိမ့်မယ်လို့ထင်ပါတယ်ဒီလိုကျင်းနေခဲ့တဲ့ဆိုတော့ like လေးပေးခဲ့ပါအောင်ဗျဒီလိုမကျင်းနေဘူးဆိုတော့ unlike လေးပေးခဲ့ဖို့မမေ့ပါနဲ့နော်အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်ခင်ဗျနောက်လာမယ့်ဗီဒီယိုမှာကျွန်တော်တို့ပြန်တွေ့ကြမယ်ဗျ